माया हो शिशे रोंगा ते टोरे मा शिरे ते पेंजी ते पें बो मा प्याओं नी दिखु शी दरे एरी नी हा प्यागों अते लेरी पाव पामे नी पिता चा प्याओं ने गा प्यारी आलों जुआ ये जीरे नी ले पिते क्वे ती बों भी मा ते गो ठू चारे प्याले दिखाओं जांगो प्यो प्या पे में ना पामा ले पिने आबु पापी लो पाव नी आ ले वा ที่ป้อมเมียงก็รอมายาสุเรปะมาลีเยซะแลเมลาบาตรุก็อเปญอยู่แกกุนเนี่ยเนี่ยกุนนี่น้องอืมมิงโกมายาลูกนามเปไล่เมอืมมายาคณะบาพี่ลูกมายาเลยนามเปรีโอบาพี่ลูกไปอ่ะเลยโอ้งารุอ่ะทีเมกุนตั่วอเปรอ่ะงาแลไม่ติดบุกวย จาไปเมป้อตะชาตุริแล่นขอลุยะอ๋องารุอาลุมานำเมรีชื่อเด้กวยนำเมไม่ขอเวยโยย้ายเฮ้โอเคอาเลเปียจนงขอไล่ดาล่ะฮะบ้าจ้องนำเมลุอำมันติบีล่ะฮักเกบ้าบ้าจ้องเลยซอรอตะมี้รุอาลุงกะตุนเนจาลุปอกวาช้าดาริเลยชื่อเด้ดากะติ้มมันนาบ่มายาลีเยเมจ้วยดามะซ้อบุมายาเย แกอาลุงเมอะเพียงกงาเนี่ยไล่เข้าจ้าวะว้าเจ้าป้าเนี่ยชวยองบอลงจีเดมาเนียตะหลุผิดนี่ราจ้าวมายาหาอั้นอ้อหนีมิเดปยาริอาลุงหาเลอลุกกูซีเนี่ยมาอ้าไม่แลผิดนี่ชาเดปยาตะชู่หาปยาอูเยเนยันกูตันชินยิลุ่นนี่จ้าเดตะชู่หาเว่หม่องนี่กูเซ็งเนี่ยจูเรขวัดจีเดกูแท่นี่จ้าเดตะชู่รีก็รอตันสีปีแลนช่องนี่จ้าราปอกาวีอะคูอลุตาวันควยเว่เบ่แม่น้อ ในยันฤกูตันชินนี่เดตันชินยีตมารีชื่อเดพี่รอวีสุบปยาฤเนี่ยปยาลุตาฤชื่อเดกวยพาจ้าอลุลุยะมาเลยเนี่ยบลูปยาမျိုးซาမျိုးแหละเมียนทูไล่ตากวาอ้าเอ๊ะซิซิเปียวบาจูเลียเยตูก็คลีเบ้ชื่อเตยดาบ่บาติมามายางารุฤอลุมลุพุซอยิงใส่เลยพี่รอต้องซาลุเมียเดลูฤผิดตวาเลยเมย์ดาจ้างารุอลุลุยะเม แต่ชีตมาริกาไม่ตัดชิ้นไปยิ่งพยาวจีนี่บัดตัวมาบ่วิ่งสอบพยาริกาวิ่งก็ไม่สอบไปบุสอยเลยวิ่งสอบอะไรไปเลยพยาวิ่งสอบมิวกาแป้นดูเยวิ่งก็จะเสียยากกว่าที่มาที่ช่วยเดี๋ยวมาละตัวก็วิ่งสอบพยาริบ่ตัวรู้เรื่องยูซังลาไปเดวิ่งเรื่องก็เลือดตาพยาริกาพยาวิ่งพี่เอาเลือดไปยาราบ่กว่าแป้นวิ่งเรื่องก็วิ่งสอบพยาริกายูลาไปยาบ่ฮัลล่ะตัวรู้วิ่งก็ไม่รู้เตจ้าเลย โอ้โหชื่อเสียงก้าวเนี่ยตะมีเลยตรุเนี่ยปยาอีอสาเองเนี่ยบอกกวยงารุมาเลยไอ้อสาเองชื่อเลยอ้าตะมีคือใบสาเนี่ยอสาเองล่ะเฮาล่ะเอ้อบ่ฮู้กวยไอ้ห่ากะเมี้ยยูยูอสาเองอ้าดีกองมาเลยเมี้ยตะเหมี่ยวตาพี่นี่เนาะตะนี้กองเนาะปีมาบ่ฮู้ดอกอูเฮ้ตะนี้กองตัวเลยบ่ผิดเด้แล้วชิ เนี่ยด้วยกองซ้อมพี่เรนเอาปยาก็อันตะเลริโกไม่ตุญญีได้โรงงานจ่างเวรฤคว้วยไปอ่ะเดตะชู่ก็ปยาอูอตวินไม้โกตันชินยาเดตะชู่ก็อเปียงก็ตะเป็ดชอกฤโกเพ่ช้ายาเดตะชู่ก็รอแป้นวิยีสุซองไปยาเดตะชู่ก็ยันดูฤโกฉิมม้องยาเดมายาก็ล้วยลุอาล้องก็ตะมัดท้าได้อลุฤโกเลุยาเดมายาก็รออะช้าตุฤเนี่ยไม่ตุช้านาเดอาล้องก็นันยันโกตรุเยละตฤเนี่ยตันชินยีลุ่นนี่ได้เฉยมาตูก็รอนันยันโกลีเน่หมอกปีชินเลยเม ยาริแดนซีบีแล่นชอกละเเคมิวมาเลยบาบิโลดอกกะไลเบ้นี่ดอเลอ๋อจม่าอลุเนี่ยไม่ยาผิดนี่เด้เกษาอาลุงก็ซ้อยนี่จ้าเด้เอ๊ะอาจารย์ชินโนโลเมียแล่นชอกแต่มะล่ะโลจ้อซาจินี่ล่ะกอมี่นี่แล่นชอกแต่ปုံซันก็ลงว่ามาหนิเด้ฮะอ้าวดาบิเม่ชินเน่จม่าเน่ตูรามะบ่ฮอดดาရှင်ชินชอกแต่ปုံซันမျိုးကိုဘယ်လိုชอกတတ်มาတော့ ပြားစမ်းမအောင်ရှင်လေကျမလို့ရှောက်တက်ရလားဆိုတာဟုတ်ဒါပေါ့ရှောက်တက်တာပေါ့ကြည်ဟာမမမဟုတ်သေးပါဘူးဟာပါရီလုံးမိပါလေဒီနုတ်ကလေးတွေကအလောက်ကိုရှောက်တက်ဟာနင်ကဘလို့ပြားမျိုးလဲဟာငါအနောက်မှာကြံခဲ့ပြီပြားလို့တာကက်ဆန်ဒရာနဲ့ဘီယင်မာကြီးကတော့ माया ने तेन टोमे अलौनिया टुकु को मा मशा फुई पे नाइमू
ဒီမာယာလေးကအရာရာတိုင်းကိုစူးစမ်းလို့စိတ်များပြီးတော့အရန်ကိုလည်းအမေးအမြန်းထူတယ်လေခါမမဘာကြီးစောင်းထားတယ်လဲပြားမကြီးဟေးဘီမာကြီးကိုဒီလိုလေတမျိုးနဲ့စကားမပြောရဘူးလေနောက်မှမှလည်းဘီမာကြီးရဲ့ပြောပါအောင်မာယာငါတို့ခိုင်းတဲ့အလုပ်တွေကိုဘာကြောင့်မလုပ်နိုင်ရတာလဲအာမတည်ဘူးလေဒီကပြားတွေအကောင်လုံးကအချိန်မီအလုပ်ရှုပ်နေကြတာပဲသူတို့မှအလုပ်ဆိုတာကြီးပဲသူတို့ကိုမြင်နေရရင်စိတ်ထဲမှာမပျော်ဘူးဒါပေမဲ့စိန်ကွက်ပေါ်အခန်းလေးတွေကကျွန်မထွက်ကြပြီးပြန်တန်းရတဲ့နေတော့ကတော့ပျော်တယ်ပြန်ပြစ်တယ်ပြန်တန်းပြီပြန်တန်းပြစ်လိုက်တယ်ကျွန်မရဲ့အိမ်မက်ကပြန်တန်းဖို့အပြစ်ထွက်ပြီးကဘာကြီးကိုကြည့်ရှုနိုင်ဖို့ပဲအိုးခလေးမင်းဘာရီရှောက်ပြောနေတာလဲဟဲ့ဘာတဲ့အိမ်မက်ပျော်ရွှင်မှုဟုတ်လားနင်ဘလို့ပြားလဲပြားဆိုတာအိမ်မက်မမတ်တတ်ဘူးအော်ဘေးမကြီးခွင့်လွှတ်ပေးတော်မူပါကျမလည်းသူ့ကိုအလုပ်နေရာချထားပေးဖို့ကြိုးစားနေခဲ့တာကြပါပြီသူကအပြစ်ထွက်ဖို့ကိစ္စကိုပဲထပ်တလေးလေးပြောနေတယ်သူတကယ်အပြစ်ထွက်ချင်နေတာဖြစ်လိမ့်မယ်အပြစ်လောကမှာတော့သုံးဝင်ခြင်းဝင်မှာပါကျမတို့သူ့ကိုဝိယစုဆောင်ဖို့လွှတ်လိုက်မယ်ဆိုရင်ကောကောင်းပြီပြားတကောင်ရဲ့စိတ်ကူးအိမ်မက်ဟုတ်လားမကြဘူးပါဘူးဟဲ့အင်းပြီးတော့ဆေးရုပ်စရာလည်းအရန်ကောင်းနေပြားရီဆိုတာပြားတကောင်ရဲ့နေရာကိုသူတို့အကောင်ပေါက်ပြီးဆိုတာနဲ့သတ်မှတ်ထားပြီးသားဒါပေမဲ့ပြားအောင်ရဲ့ကောင်းချိုးအတွက်ဆိုရင်တော့လေအပြင်လှုပ်ပေးရမှာပေါ့လေသူလဲဝိယီစူဆောင်းနိုင်တဲ့အသက်အရွယ်ကိုရောက်နေပြီပဲသူ့ကိုတေချာလေ့ကျင့်ပေးပြီးအပြင်ထွက်ခွင့်ပေးလိုက်ပေါ့ကွယ်ဟုတ်ကဲ့ပါဘေးမကြီးအဲ့ဒါကြောင့်ပန်းဝင်တွေအကြောင်းမာယာကိုသင်ပေးတယ်အုပ်စုလိုက်ပြန်တန်းတတ်ဖို့သင်ကြားပေးတယ်တကောင်နဲ့မပြန်တန်းမိစေဖို့သူ့ကိုအထက်ထက်သတိပေးတယ်နောက်ဆုံးအနေနဲ့သူ့ကိုဘဒူကောင်တွေအကြောင်းကိုသတိပေးတယ်ဘဒူကောင်တွေဟာပြားတွေရဲ့ရန်သူဖြစ်တယ်ကွယ်သူတို့ဟာအမြဲတမ်းလိုလိုပြားတွေကိုတိုက်ခိုက်ပြီးတော့ပြားတွေစီကပြားရည်ချိုတွေကိုခိုးယူကြတယ်ဒါပေမဲ့ကျမတို့ကနားတရားလို့ရင်ပြန်ကိုက်လို့ရတာပဲဟာဘဒူကောင်တွေကအယမ်းလေတိမ်မာယာဒါကြောင့်ငါတို့နေ့တိုက်ခိုက်တန်းသူတို့ကတန်ချက်ကာတွေဝတ်ထားကြတာတန်ချက်ကာကိုဝတ်မထားဘူးဆိုရင်သူတို့ရဲ့လေကုတ်ကိုငါတို့ကိုက်လို့ရတယ်ဒါပေမဲ့စစ်ပွဲမှာတော့ဘဒူကောင်တွေကိုပြန်ကိုက်နိုင်တဲ့ပြားကရှားတယ်ဒါကြောင့်မို့သူတို့မင်းကိုရှာမတွေ့မိအောင်သာဂယုစိုက်ရမယ်နော်ဟုတ်ပြီလားအင်းကျမဂယုစိုက်ပါမယ်မာယာဟာကက်ဆန်ဒရာကိုလက်ပြနှုတ်ဆက်ပြီးပြားအုံနဲ့အတူထွက်လာတယ်ဒါဟာပြားအုံအပြင်ဘက်သူရဲ့ပထမဆုံးခရီးပဲပေါ့ကွယ်အပြင်ကိုရောက်ပြီဆိုတာနဲ့မာယာအံ့ဩငေးမောသွားရတယ်။တစ်ပင်တွေဖမ်းပင်တွေနဲ့ပန်းပွင့်လေးတွေဟာဆိုရင်အောင်းအပြင်လောကကြီးကလှလိုက်တာဒီလိုနေရာမျိုးမှာဆိုဘယ်တနည်းလုံးပြန်တန်းနိုင်နေ။ငါတို့လှုပ်လှုပ်ပို့ထွက်လာတာမာယာဟိုဟိုဒီဒီရှောက်ပြမမဟုတ်ဘူးနော်။နင်းအဖွဲတဲကနေနောက်ကျကြမ်းမနေခဲ့စေနဲ့ငါပြောတာကြားလားဒါပေမဲ့မာယာကတော့စကားနားမထောင်ခဲ့ဘူးသူ့ရဲ့ပထမဆုံးပြန်တမ်းမှုမှသာပျော်ရွှင်လို့နေတော့တယ်အော်ဘာပြားပါလဲအရင်တောက်ပါနေတာပဲအော် sorry ဒီဟာရောက်ရှိနေတာပဲဟမ်နင်းနေမေကမာယာမပြားပါလေးပါနင်းနေမေကရောဟမ်နင်းလည်းငါလိုပဲပြားပါလိုက်ပြီးတော့မင်းကအရင်ကိုလှတာပဲအော်ဒီစမ်းပါအောင်ငါမောင်စံကိုအတွက်ခိုးနေရလားဟွန်းဒါတော့မကောင်းဘူးမဟဲ့အော်ငါကတော့နားအောင်လို့တဲ့နင်ကတော်တော်ရိုင်းဆိုင်ပါလားအိုးဟိုးဟိုးဘယ်သူများလဲလို့ပြားရောင်ဆောင်တဲ့လူသားလေးပါလားလို့ဒါဒါဘာပြောတာလဲအယောင်ဆောင်တာလေမင်းကပြားရောင်ဆောင်ထားတဲ့လူပဲကွယ်ဒါပေမဲ့ကျမကပြားတကောင်လေလူမမဟုတ်တာပြီးတော့သူလေပြားတကောင်ပဲလေသူကတော်တော်ရိုင်းဆိုင်နေပုံပဲသူကမင်းရဲ့ပုံရိပ်ပါကွယ်သူရိုင်းဆိုင်နေတာမဟုတ်ပါဘူးနင်ကိုနေပြန်ရိုင်းနေတာပါနင်ကောင်နေကလာလာလေလူတယောက်လူပဲပေါ့ငါ့ကိုယူမလူတွေကသူတို့ရဲ့ပြဿနာတွေကိုသူတို့ကိုယ်တိုင်ပြန်ဖန်နေကြတယ်နင်ဒီကိုဘာလာလောက်တာလေအောင်ကျမကရိုင်းမိနေပြီလားကျမနာမည်ကမာယာပါရှင်မာယာပြောမလို့ပါမ
nga ti da bo yi de ga a yin ne nin ko nin pyan mai set lai ka de ga nga ja ke de au ha ta be a ma nga chama ye a phwe ne tu wi yi sau pho la ke da ba he ko ma tri ya de chama nau cha chin ni ke bi tro ri thwat da ja bi ni sa ma au a phwe lai pyan than ni yi ne da nin lan pyaok twa de ma hou la ni nga ba lo pya myo ba le a ke a khu ba lo set lou ma le ရှင်ဝိနေနေလောက်ဆူဆောင်းပြီးအိမ်ပြေမို့အတွက်လမ်းရှာရမှာပေါ့ရှင်ကောင်းပြီဟိုနားမှာဝိရွှဲနဲ့ပန်းဝင်းနေရှိတယ်တွားကြည့်လိုက်ပါလားအော်ရှင်ကအရင်သဘောကောင်းတာပဲကြီးစွတ်တမာတဲ့မျက်ခုတ်ကောင်းကြီးရဲ့ငါနာမည်ကဟော့ဘာဖလစ်ဟော့ဘာအင်းဟုတ်ကဲ့ပါဖလစ်ဟော့ဘာကြီးစွတ်တမာတဲ့မာယာဟာသူတည်နိုင်တဲ့လောက်ကြားရည်တွေကိုသေဆောင်ပြီးအိမ်ပြန်ခဲ့တယ်။မြင်မာတဲ့တစ်ပင်ကြီးတွေခြုံပုတ်တွေကိုဖျက်ပြီးသူပြန်တန်းတယ်။ဒါပေမဲ့အချိန်အတော်ကြာအောင်ပြန်တန်းရအောင်မှာ။အော်ပြန်မလိုက်တာနော်။တနေ့ဟာမှခဏလောက်တော့အနားယူလိုက်အောင်မယ်။ပြီးတော့မှပြန်မယ်။အဲဒီနောက်မှာတော့မာယာဟာပန်းတပွင့်ကိုရှာဖွေတော့တယ်။ဝေါ။ဟုတ်ပြီ။ဟုတ်ပြီ။ကျွန်တော်ကိုအခုလုပ်ပြီ။ပေးရမလဲပြားကလေးရေပင်မကြီးတော့ငါနဲ့အတူတူပျော်ရတော့မယ်ထင်တယ်ငါတို့အတူတူငါတို့အတူတူငါတို့နဲ့အတူတူလို့ပြောစမ်းပါကွာဒီချစ်စရာပြားမလေးကိုငါတို့နဲ့အတူတူဖမ်းမိထားတာကိုဒါကိုချစ်စရာခေါင်းတာလေသူကငါတို့ရဲ့ရန်သူကွာအိုးမင်းပြောတာမှန်တယ်ချစ်စရာမျိုးလုံးလေးရင်းနဲ့လူစုတဲ့ပြားမလေးပါကွာသွားရအောင်ဟေးဘသူကောင်တွေဟာမာယာကိုအခန်းချင်းတစ်ခုထဲမှာဖမ်းချုပ်ထားကြတယ်မာယာဟာကြောက်လန့်ပြီးထွက်ပြေးဖို့ကြိုးစားပေမဲ့မအောင်မြင်ဘူးကွယ်ငါဘယ်လိုလုပ်ရပါမလဲဒါကလေးဝက်အကျန်စီနော်ဟုတ်ပြီလားနားထောင်မနေ့ပြန်ဆိုရင်အဲ့ဒီပြားတွေကိုငါတို့တင်ငန်းတာကောင်းကောင်းပေးရမယ်ဟိုးဒါဆိုငါရဲ့အမှတ်စစ်တဲ့ဘောပင်သွားယူရမှာလားအကွာမဟုတ်ဘူးအဲ့ဒီလိုမဟုတ်ဘူးပြားအုံကြီးကိုမနေ့ပြန်ငါတို့သွားတိုက်ခိုက်မှာမို့ပြင်ဆင်ထားဖို့ပြောတာโอ้งารู้ผ้ามีดาเนี่ยดีตะกองก็บลูลงมาเลยเอ้อล่ะกูတော့มะแน่เปลี่ยนมะแน่มาตีอ่ะมั้ยลาบกวาเตะพั่ววินนี่กูตั้วบิกุนีอ่ะตรุบเปียวนี่ดาริโกมายาค้นหน้าถ่องนี่ดาบดูกองริก็ตะติมะทามิซะบูเด้กวยไม่ผิดบูงาเอ้ปียงจีโกตรุแตกไข่จ่ารอมาเบ้ไม่ผิดบูงาอะช้องเป้งลงไม่ผิดบูงาเอ้มีดาซุโกคิดดีอ่ะมั้ยเอรี่ญาก็มายาหาลงว่าไอ้เสร็จลงไม่ยาเบ้ဘာထက်လို့ရမယ်ဆိုတော့ကသာတွင်းနေတော့တယ်။အိုးတရုတ်တွေကိုဘလို့တားဆီးရမလဲ။တန်ချက်ကောင်ကိုဝင်မထားဘူးဆိုရင်တို့ရဲ့လေကုတ်ကိုငါတို့ကိုက်လို့ရတယ်။ဒါပေမဲ့စစ်ပွဲမှာတော့ဘဒူကောင်တွေကိုပြန်ကိုက်နိုင်တဲ့ပြားကရှားတယ်။ရပြီ။အချိန်ရပြီကွာ။မနက်နေထွက်လာတဲ့အချိန်ရောက်တော့ဘဒူကောင်တကောင်ကမာယာရဲ့အခန်းကိုရောက်လာတယ်။ကြောင်မာလေးရေ။နေဟုတ်။ကြောင်မာလေးကဘာမလဲ။ငါတို့ပြားတွေကိုရုပ်ဆုတယ်လို့ပြောအောင်လေငါပရိမာကြီးကိုတရင်သွားပေးရမယ်မာယာဟာသူတက်နိုင်တဲ့လောက်အမြင့်ဆုံးပြန်တန်းပြီးပြားဝင်စီကိုပြန်လာခဲ့တယ်ပြီးတော့ကိစ္စအလုံးကိုပရိမာကြီးသိအောင်ပြောပြလိုက်တယ်အိုးဒီလိုဆိုမဖြစ်ချေဘူးရဲမတ်တွေကိုနုံနုံကြကြနေခိုင်းငါတို့တွေအသင့်ပြင်ထားရမယ်ပြားတွေဟာတိုက်ပွဲအတွက်အသင့်ဖြစ်နေကြပြီဘဒူကောင်တွေရောက်လာတဲ့အချိန်မှာတော့ပြားတွေဟာသူတို့ကိုစွန့်ရင်အပြင်းနဲ့တိုက်ခိုက်တယ်။သူတို့ဟာအပေါ်စီးကနေပြီးဘဒူကောင်တွေရဲ့လက်ကုတ်ကိုကိုက်တယ်။မာယာဟာဘဒူကောင်တွေကိုသင်ငန်းစာကောင်းကောင်းပေးနိုင်ခဲ့တယ်။ဘဒူကောင်တွေဟာတက်ပြတ်ပြီးထွက်ပြေးကြရတာပေါ့။လောပြန်စုပ်ပြန်စုပ်ကြ။သူတို့ဟာအသေးအတန်ထွက်ပြေးကြရတယ်။ရေးရွှေနိုင်ရွှေနိုင်ပြေးသွားလားပြေးသွားလား။ရောရောတော်တော်ရောတော်စုပ်ရောရောတော်တော်ရောတော်စုပ်ငါတို့တွေအားလုံးနင့်ကိုကျေးဇူးတင်ပါတယ်မာယာရဲ့နင့်ရဲ့ဉာဏ်ရည်ထက်မြက်မှုနဲ့တတ္တိကဒီနေ့ငါတို့တွေကိုကယ်တင်လိုက်ကြပါဒါကကျမရဲ့အိမ်မဲလေကျမရဲ့မိသားစုဝင်တွေကိုကာကွယ်ပေးရမှာပေါ့အိုးခလေးလေးရဲ့နင့်အတွက်ငါဂုဏ်ယူလိုက်တာပြောစမ်းမအောင်နင့်ကြီးလာတဲ့အခါမှာဘာဖြစ်စင်တယ်လဲလို့အာကျမကဆီယမဖြစ်ချင်တာကလေးတွေကိုကျမရဲ့အတွေ့အကြုံတွေပြန်ပြောပြချင်နေပြီးတော့သူတို့ကိုသူတို့ပုံစံနဲ့နေတတ်အောင်တင်ကြားပေးချင်နေသူတို့ပုံစံနဲ့သူတို့ဟုတ်လားဟုတ်တယ်
ကျမကိုမြင်ရင်ဒီဘလို့ပြားမျိုးလဲဆိုပြီးတော့မိတဲ့ကြတယ်ဒီတော့ကျမကကျမပုံစံပဲလေကျမတို့တွေလည်းသူတို့ပုံစံနဲ့သူတို့ပဲပေါ့ကျွန်တော်လည်းကိုယ်ပုံစံနဲ့ကိုယ်ပဲဖြစ်ချင်ပါတယ်ဗျမင်းလိုပုံစံမျိုးနေပြင်းစရာကောင်းမှာပေါ့ကွာငါလိုပုံစံမျိုးနေသဲမှာကဲမာယာကြီးနင်ကဆီယာမာကောင်းတယောက်ဖြစ်မှာတိတ်ကိုတည်ချတယ်ပြီးတော့နင်းပြန်လာတာကိုလည်းဝမ်းသာပါတယ်ကွယ်